မန်ယူအသင်းဟာလစ်လက်နေတဲ့နီးပြနေရအတွက်ကိုမင်းမင်းထွန်းကိုခန့်အပ်လိုက်ကြောင်းသတင်းထုတ်ပြလိုက်ပါတယ်ကျုပ်ကဒီကိုမန်နေဂျာလုပ်ဖို့ရောက်လာတာပါ head coach မဟုတ်ပါဘူးအပေါ်ကလူတွေလည်းမသိဘူးကျုပ်ကဆဲမှာနော်မြောက်လက်ထဲအုံသီးရောက်လာတာမဟုတ်ဘူးကွာဗျမ်းမာကြီးဥကောင်းငါလက်ထဲရောက်လာတာနေရင်ထိုင်ရင်ဆဲခံရအောင်မယ်ကျုပ်ကဇာဘီပါအခုကျုပ်အင်္ဂလိပ်စကားပြောတင်နေတယ်ဘာလို့လဲဆိုရင်စိုက်ကားနဲ့ beauty salon ကန်းလှမ်းလာရင်အင်္ဂလိပ်လိုညင်းမလို့အမော်ရင်ထုတ်ခံရတာဝမ်းနေတယ်ကွာ3-5နှစ်နဲ့10ရာသီလောက်စိုက်ကားကိုကင်စီချင်တာနေ့အကြံကသိရနော်ကောင်မsorry ပါမောင်ကြီးတို့ကတရေတွေကန်နေတော့နှမတော်လေးလဲတရေခစ်တရာကာလထင်ပြီးမှားရောက်လာတာပါနော်